င်္ဂလာပါခင်ဗျာ Chess Naru Channel ရဲ့ video ကြိုဆိုပါရယ်စစ်တူရင်တမိုင်းကြောင့်ကြည့်မယ်ဆိုလို့ရှိရင်1886ခုနှစ်မှာ William Steinitz ကနေပြီးတော့ Super Dog ကိုနိုင်ရပြီးပထမဆုံးကမ္ဘာစစ်တူရင်ချန်ပီယံဖြစ်လာခဲ့ပါတယ်ဒီနေ့မှာတော့ Steinitz ကမ္ဘာချန်ပီယံဖြစ်သိရင်ချင်းရကစားခဲ့တဲ့19ရာစု Romantic Era နာမည်ကြီး Chess Match တစ်ခုအကြောင်းပြောပြခြင်းပါတယ်အဲ့ဒါကတော့1858ခုနှစ်မှာကစားခဲ့တဲ့ Paul Morphy နဲ့ Adolf Anderson တို့ရဲ့ပြိုင်ပွဲပါသူတို့တယောက်အားဆိုလို့ရှိရင်အဲ့ခေတ်ကတော်ဆုံးကစားသမားတွေဖြစ်တာကြောင့်မလို့သူတို့ရဲ့အဲ့ပြိုင်ပွဲကိုတချို့က Unofficial World Championship ပြိုင်ပွဲဆိုပြီးတော့ခေါ်ကြပါတယ်ကျွန်တော်ဒီပြိုင်ပွဲထဲက game လေးတွေကို video တစ်ခုတည်းနဲ့တော့ပြီးမှာမဟုတ်လို့ video series လေးလုပ်ပြီးတော့တင်ဆက်ပေးခြင်းပါတယ်ဒါနဲ့ Paul Morphy ဆိုတာဘယ်သူလဲPaul Charles Morphy ဆိုလို့ရှိရင် American Chess Champion တယောက်ဖြစ်ပြီးတော့သူ1839ခုနှစ် New Orleans မြို့မှာချမ်းသာကျွဲဝါတဲ့မိသားစုတစ်ခုမှာမွေးခဲ့ရဆိုပြီးပြောပါတယ်။သူ့ရဲ့ငယ်ဘဝကလည်းစိတ်ဝင်စားဖို့ကောင်းပါတယ်။တန်းငယ်လေးတည်းဟာ Chess Prodigy Parmesan တယောက်ဖြစ်ပြီးတော့သူငယ်ကသူမှသူ့ကို Chess တင်ပြရမျိုးမဟုတ်ဘဲနဲ့သူ့ဖေနဲ့ဦးလေးနဲ့chess တို့နေရာကိုကြည့်ဘေးရနေကြည့်ရင်ရနေပြီးတော့ကစားတက်ခဲ့လို့ပြောပါတယ်။ Morphy အသက်9နှစ်ရောက်တဲ့အချိန်မှာတော့သူက New Orleans မှာရှိရဲ့တော်ဆုံးကစားသမားတွေကတယောက်ဖြစ်နေပြီလို့ဆိုပါတယ်။အဲ့လိုနဲ့1850ခုနှစ်နောက်ပိုင်းမှာတော့ Morphy က chess တို့ရာကိုခဏနာပြီးတော့ပညာရေးဘက်ကိုအားလုံးဆိုင်ခဲ့ပါတယ်။အဲ့လိုနဲ့1859ခုနှစ်သူသက်20အရွယ်လောက်မှာပဲဥဒေပညာရဲ့နဲ့ဖွဲ့ရခဲ့လို့ပြောပါတယ်။ဝဲရပြီးနောက်ပိုင်းမှာတော့ဒီဥပဒေပညာနဲ့ပတ်သက်တဲ့အလုပ်တွေလုပ်ဖို့အတွက်အသက်မပြေသေးတဲ့အတွက်ကြောင့်မလို့သူကအားနေတဲ့အချိန်မှာ chess ကိုပြန်ကစားခဲ့ပါတယ်။အဲ့လိုနဲ့ Morphy ဆိုလို့ရှိရင်1859ခုနှစ် First American Chess Congress ဆိုတဲ့ပြိုင်ပွဲမှာစပြီးတော့ဝင်ပြိုင်မှုဖြစ်လာပါတယ်။အဲ့ပြိုင်ပွဲဆိုလို့ရှိရင်ခုခေတ် US Chess Championship ပြိုင်ပွဲလို့ပါပဲ။အဲ့ခေတ်ကပထမဆုံးကျင်းပခဲ့တဲ့ US Chess Championship ပြိုင်ပွဲပါ။ Morphy အဲ့ပြိုင်ပွဲမှာလက်စွမ်းတွေရှယ်ပြခဲ့ပြီးတော့ပထမဆုံး United States ရဲ့ America ရဲ့ Champion ဖြစ်လာပါတယ်။ Progress ပြိုင်ပွဲပြီး Morphy Champion ဖြစ်ပြီးရဲ့နောက်ပိုင်းမှာ Daniel Fitz လို့ခေါ်တဲ့ Chess Monthly Magazine ရဲ့ Editor ကနေပြီးတော့ Morphy ကိုသူ့ရဲ့ Magazine မှာတွဲပတ် Editor အနေနဲ့လုပ်ဖို့အတွက်ကန့်ကန့်ခဲ့ပါတယ်။အဲ့လိုနဲ့ Morphy က1858ခုနှစ်ကနေပြီးတော့1860ခုနှစ်အထိ Travel Editor အနေနဲ့လုပ်ကိုင်ရလို့ပြောပါတယ်။အဲ့ခေတ်ကအမေရိကန်မှာ Morphy ချန်ပီယံဖြစ်ပြီးတော့အရန်နာမည်ကြီးနေပေမဲ့လည်းပဲဥရောပမှာတော့သူ့ကိုသိပြီးတော့မသိကြပါဘူး။အဲ့ခေတ်ကဥရောပ Chess Masters တွေအရန်တော်ရဲ့ Players တွေအများကြီးထွက်တဲ့နေရာတစ်ခုပါ။ Morphy အဲ့လိုနဲ့Progress ပြိုင်ပွဲပြီးမှသူ့မျိုးလေးကိုပြန်ရောက်လာပါတယ်။အဲ့ဒီအချိန်မှာ New Orleans Chess Club ကနေပြီးတော့တနေရဲကြရဲကြောင့် Robert Chess Champion Howard Stodansky ကို challenge ဖို့အတွက်ဆုံးဖြတ်ခဲ့ပါတယ်။ဒါထဲမှာတော့ New Orleans Chess Club ကနေပြီးတော့သူ့ရဲ့မျိုးကိုလာပြီးတော့ Mr. Paul Morphy နဲ့ Chess ပြိုင်ပွဲကစားဖို့ဖိတ်လိုက်တဲ့အကြောင်းတကယ်ဆိုလို့ရှိရင်တော့Congress ပြိုင်ပွဲချန်ပီယံ Mr. Morphy က Atlantic ပုံပြာကိုဖျက်ပြီးတော့ Robert Chess ရာရေးနဲ့တိုင်နေပါတယ်။ဒါပေမဲ့သူ့မိသားစုအချိန်လေးကြောင့်မလာနိုင်ဘူး။အားကြောင့်လို့ဖြစ်နိုင်လို့ရှိရင်ဒီမှာပဲပွဲအစီအစဉ်ပြီးခြင်းတဲ့အကြောင်းစရရေးပြီးတော့စာပို့လိုက်ပါတယ်။ပုံပြာကြီးကိုဖျက်ပြီးတော့လာပြိုင်ရမှာဆိုတော့စူချင်းဝေရာလည်းပါမယ်လို့တော့ထင်ပါတယ်။ Jordan ကအိစာကိုဖျက်ပြီးတော့ reply ပြန်ပါတယ်။ဘူးကေလို့တော့ Gmail ကို Facebook တို့အားဖြင့် reply ပြန်တာတော့မဟုတ်ပါဘူး။အဲ့ခေတ်က Illustrated London News ဆိုရဲသတင်းစာတွေတစ်ဆင့်စာထည့်ပြီးတော့ reply ပြန်တာပါ။စာထဲမှာတော့ Mr. Morphy ကပြန်တော်နေလို့ရှင်ဥရောပကိုလာပြီးတော့ပြိုင်သင့်တဲ့အကြောင်းလေး။သူနေတဲ့ England ပြီးတော့ပြင်သစ် Germany Russia မှာရှိရဲနာမည်ကြီး Champion တွေအားလဲအဲ့လို Morphy ကလာခဲ့မယ်ဆိုလို့ရှင်လာပြိုင်မှာဖြစ်တဲ့အကြောင်းစာရီကို reply ပြန်ခဲ့ပါတယ်။အဲ့လို reply ပြန်ခဲ့တာကတော့1858ခုနှစ်မှာပါ။အဲ့လိုနဲ့ Morphy ကနောက်ဆုံးကျတော့သူပဲဥရောပကိုသွားပြီးတော့
သွားပြန်ခဲ့ပါတယ်။မော်ဖီဥရောပကိုရောက်နေတဲ့အချိန်မှာဆိုလို့ရှိရင်စတော်တန်နဲ့ပြိုင်ပွဲကစားဖို့အတွက်အချိန်များစွာကြိုးစားခဲ့လို့ပြောပါတယ်။ဒါပေမဲ့တပွဲမှမကစားပြခဲ့ပါဘူး။အဲ့လိုနဲ့မော်ဖီကအင်္ဂလန်နေတဲ့စင် English Channel ကိုဖြတ်ပြီးတော့ပြင်သစ်ဘက်ကိုရောက်သွားပါတယ်။ပြင်သစ်မှာရှိတဲ့ဖီလီဒေါ့ကိုခေတ္တရာနာမည်ကြီးခဲ့တဲ့ကဖေးဒီလာရီဂျန်ဆိုတဲ့ chess ကစားသမားကြီးစူစီးကစားကြတဲ့ coffee ဆိုင်မှာသွားပြီးကစားခဲ့လို့ပြောပါတယ်။အဲ့မှာပဲ chess master တွေကိုတယောက်ပြီးတယောက်နိုင်ယူပြီးတော့ကစားနိုင်ခဲ့လို့ဆိုပါတယ်။အဲ့ကဖေးဒီလာရီဂျန်မှာပဲမော်ဖီယာပြိုင်ပတ်ရှိအောင်နဲ့ blind fold ကစားခဲ့ပြီးတော့နိုင်ယူခဲ့လို့ပြောပါတယ်။အဲ့လိုလက်စွမ်းတွေပြခဲ့ပါတယ်။စကိုရစုရဲ့နာမည်အကြီးဆုံးကစားပွဲတွေကတခုဖြစ်တဲ့opera game ကိုလည်း Paris မှာရှိရဲ့ opera ပြဇာတ်ရုံမှာပဲ1858ခုနှစ်မှာကစားခဲ့တယ်လို့ပြောပါတယ်။အဲ့လိုနဲ့ Paris ကိုရောက်နေတဲ့အချိန်မှာ Morphia ဝင်းနေသွားပြီးတော့နေမကောင်းစားဖြစ်ပါတယ်။အဲ့ဒီအချိန်မှာအိတ်ခေတ်ကဆေးပညာအရဝင်းသွားနေရာကိုမျှော်ရင်းနဲ့ကူခဲ့တယ်လို့ပြောပါတယ်။အဲ့လိုနဲ့ဝင်းသွားပြီးတော့ရေတက်တရားလည်းဂုံနေတဲ့အချိန်မျှော်ရရာလည်းသွေးဆုပ်ပြီးတော့သူကလည်းမြို့မြော်ပဲကြံပါတယ်အဲ့လိုမျိုးမော်ဖီနေမကောင်းဖြစ်နေတဲ့အချိန်မှာပဲမတက်ထားရဖို့အောင်လူတွဲနေရတဲ့အချိန်မှာပဲဂျာမန်ချက်စ်မာစတာဖြစ်တဲ့အဒော့ဖ်အန်ဒါဆန်ကလည်းမော်ဖီအကြောင်းကြားပြီးတော့လာဘာလာတော့မသိပဲနဲ့လာလဲပါတယ်အဲ့ဒီအချိန်မှာအဒော့ဖ်အန်ဒါဆန်ကိုအများစုကဥရောပရဲ့ချန်ပီယံအနေနဲ့လက်ခံထားကြတာပါဟိုးရှေ့ကပြောခဲ့တာဟာဝတ်စ်ဒေါ်တန်ကချန်ပီယံမဟုတ်ဘူးလားလို့ပေးစရာရှိပါတယ်ဒါပေမဲ့စတော်တန်ကကိုယ်ရင်ခေတ်ကချန်ပီယံပါသူ့ရဲ့လက်အကောင်းဆုံးချိန်တွေကိုကျော်လွန်ပြီးတော့လက်ကျနေတဲ့အချိန်ကိုရောက်နေပါပြီအဲ့ဒီမော်ဖီရောက်သွားတဲ့အချိန်မှာတော့အဒော့ဖ်အန်ဒါဆန်ကအတော်ဆုံးကစားသမားလို့တော့ပြောလို့ရပါတယ်ဥရောပမှာဆိုလို့ရှိရင်အဲ့လိုနဲ့အန်ဒါဆန်လာလဲလဲလဲတော့မော်ဖီကအခွင့်အရေးကိုလက်လုံးမခံဘဲနဲ့ပွဲကိုကစားခဲ့ပါတယ်ခုနကမော်ဖီကိုဇလိုက်နေတာနေထားပြီးတော့ပြောနေလို့သူ့ပြိုင်ပတ်အန်ဒါဆန်ကစပါဟီးရိုးမူဗီစတေးရာလို့ဖီလိန်တော့မဟုတ်ပါဘူးဒါဆိုအန်ဒါဆန်ကဘာလုပ်လဲအဒော့ဖ်အန်ဒါဆန်ဟာဆိုလို့ရှိရင်ဂျာမန်ချက်စ်မာစတာတယောက်ဖြစ်ပြီးတော့သူ့ကို1818ခုနှစ်အခုခေတ်ပိုလန်မှာရှိရဲ့အဲ့တော့ဟာဘရက်စလောလို့ခေါ်တဲ့မြို့မှာမွေးခဲ့ပါတယ်သူကဘရက်စလောမြို့ထက်တန်းကျောင်းမှာကျောင်းပြီးတော့တက္ကသိုလ်မှာသင်ချာနဲ့သွေးခေါ်ပညာရပ်တွေကိုသင်ယူခဲ့လို့ပြောပါတယ်အဲ့လိုနဲ့1849ခုနှစ်မှာသူအသက်29နှစ်အရွယ်မှာပဲပွဲရပြီးတော့ Friedrich ထက်တန်းကျောင်းဆိုတဲ့ကျောင်းမှာကျောင်းဆရာအဖြစ်နဲ့နောက်ပိုင်းမှာသင်္ချာပမောက္ခအဖြစ်နဲ့လုပ်ပိုင်ခဲ့လို့ပြောပါတယ်။သူ့ရဲ့လုပ်ပိုင်ဟာသင်္ချာဆရာတယောက်ဖြစ်ပေမဲ့လို့အန်ဒါဆန်ရဲ့ဝါနာကတော့ Chess ကစားတာပါ။အန်ဒါဆန်ဟာအသက်9နှစ်အရွယ်မှာပဲသူ့ဖေကသူ့ကို Chess ဘယ်လိုစားရမလဲသင်ပေးခဲ့လို့ပြောပါတယ်။သူပြောတာတော့အိတ်ခေတ်ကဝီလျံလူးဝစ်စ်ရဲ့50 games between La Bountainize and McDonald ဆိုတော့အိတ်ခေတ်က chess master နှစ်ယောက်ရဲ့ကစားပွဲစာအုပ်ကိုဖတ်ခဲ့လို့ပြောပါတယ်အဲ့လိုနဲ့သူက1842ခုနှစ်မှာတော့သူကိုယ်တိုင်ရေးတဲ့60 chess problem ဆိုတော့စစ်တူရဲ့ညံသန်းပေဒီစာအုပ်ကိုထုတ်ဝေခဲ့လို့ပြောပါတယ်အဲ့လိုနဲ့သူက problems တွေ puzzles တွေနေပေါင်းများစွာမဂ္ဂဇင်းတွေမှာပို့ရင်းထုတ်ရင်းရနေပြီးတော့1846ခုနှစ်ရောက်တဲ့အခါမှာတော့အိတ်ခေတ်ကဂျာမန်ချက်စ်မဂ္ဂဇင်းမှာအက်ဒီတာဖြစ်လာခဲ့ပါတယ်။ဇာသမားတယောက်အနေနဲ့ကတော့အန်ဒါဆန်က1848ခုနှစ်မှာဂျာမန်ချက်စ်မာစတာတယောက်ဖြစ်တဲ့ဒန်နီယယ်ဟာဝစ်နဲ့ကစားခဲ့ပြီးတော့အဲ့ပွဲမှာတည်ကြခဲ့ပါတယ်။အဲ့လိုနဲ့အန်ဒါဆန်ရဲ့ချက်စ်မှာလက်ရည်ကောင်းတာလူသိများလာပြီးတော့1852ခုနှစ်မှာတော့အဝက်စ်ဒေါ်တန်ကသူ့ကိုလန်ဒန်အင်တာနက်ရှင်နယ်တော်နာမန့်မှာဝင်စားဖို့အတွက်ဖိတ်ခဲ့လို့ပြောပါတယ်။အဲ့တော်နာမန့်ဟာဆိုလို့ရှိရင်နော့ကောက်တော်နာမန့်မှာပြောရမယ်ဆိုလို့ရှိရင် single elimination တော်နာမန့်တိုက်ပုံစံမျိုးပါပဲ။ကစားသမားနှစ်ယောက်အရင်ပြိုင်တယ်။ပြီးလို့ရှိရင်ရှုံးထွက်ပုံစံမျိုးပါ။ဘယ်နှပွဲပြိုင်လဲတော့အတိအကျတော့မပြောတာပါဘူး။အဲ့ပြိုင်ပွဲမှာထူးခြားခြားပဲအန်ဒါဆန်ကအိတ်ခစ်ကရမ်းတော်တဲ့ကစားသမားတွေကိုတယောက်ပြီးတယောက်အနိုင်ယူပြီးတော့ကျန်ပွဲကြီးတစ်ခုလုံးအနိုင်ဝါပါတယ်။အဲ့ဒီမှာဆိုရင်လီယိုနယ်ဂီဇာရစ်စကီ ဂျိုးဇက်ဆန်စတော်ဒန်ဝေဗေးစတဲ့ချက်စ်မာစတာကြီးပါပါတယ်။မ
နိုင်တာအောင်မပြတ်သက်ကိုနိုင်ပြီးတော့အဲ့တော်နမန်ချန်ပီယံဖြစ်ခဲ့တာပါ။အဲ့ဒီ1851လန်ဒန်တော်နမန်အားဆိုလို့ရှိရင်နိုင်ငံအများပြားအတော်ဆုံး chess player တွေလာပြိုင်တဲ့ကစားပွဲဖြစ်တာကြောင့်မလို့အဲ့ပြိုင်ပွဲမှာအန်ဒါဆန်အနိုင်ရခဲ့တဲ့အတွက်ကြောင့်မလို့တော်တော်များများသူ့ကွာတော်ဆုံး chess player အနေနဲ့အသိအမှတ်ပြုခဲ့လို့ပြောပါရယ်။အဲ့နောက်မှာတော့ Paul Morphy နဲ့1858ခုနှစ်မှာကစားရပွဲရောက်လာပါရယ်။အလာဆန်ကမော်ဖီစီရောက်လာတဲ့အချိန်မှာမော်ဖီနေမကောင်းဖြစ်နေတာတွေ့ရတဲ့အခါကျတော့မော်ဖီနေပြန်ကောင်းလာတဲ့အချိန်ကိုစောင့်ပြီးတော့အဲ့ချိန်ကျတော့မှပဲဇာပွဲကိုစမလားဆိုပြီးတော့မေးခဲ့ပါတယ်။ဒါပေမဲ့မော်ဖီကသူ့အနေနဲ့နောက်တစ်ပတ်လောက်ဆိုလို့ရှိရင်စပြီးတော့ပြန်ကစားနိုင်လောက်မဲ့အကြောင်းပြောပြီးတော့ကစားဖို့အတွက်စီစဉ်ခဲ့ကြပါတယ်။ chessgames.com မှာရေးရတာကတော့သူ့ရဲ့ match မှာသတ္တဝဲကစားမယ်ဆိုပြီးတော့ဆုံးဖြတ်ခဲ့လို့ပြောပါတယ် Best of 13 games ပါအဲ့ Best of 13 games မှာတည်ကြတဲ့ပွဲတွေကိုထပ်မတွက်ပဲနဲ့ပထမဆုံး9ပွဲနိုင်တဲ့သူကနိုင်ရမယ်ဆိုပြီးတော့ match format ကိုသဘောတူခဲ့ကြတယ်လို့ပြောပါတယ်အဲ့လိုနဲ့1858ခုနှစ်ဒီဇင်ဘာ20ရက်တနင်္လာနေ့မှာတော့ပထမဆုံး game 1ကိုစကစားကြပါတယ်မော်ဖီနဲ့အလာဆန်တို့ရဲ့1858ခုနှစ်သူတို့ရဲ့ကန်တော်ဝင်ပြိုင်ပွဲကြီးမှာတော့ဂိမ်းဝမ်းမှာဖြူဘက်ကမော်ဖီကကစားပြီးတော့နောက်ဘက်ကအလာဆန်ကကစားပါတယ်။ဝယ်တဲ့အချိန်မှာဆိုရင် e4 e5 knight f3 knight c6 bishop c4 e4 e5 open နဲ့မှာခုလိုမျိုးတတိယရွှေ့လယ်မှာ bishop c4 တတ်တာကို italian game ဆိုပြီးတော့ခေါ်ပါတယ်။bishop c5 ဒါတော့ချူအားကိုပီယာနိုဆိုရယ် variation မှာချူအားကနေပြီးတော့သူ့ bishop နဲ့အနေရဲ့အားနဲ့ f7 ပုံကိုချိန်ထားလို့နောက်ကလည်း f2 ပုံကိုပြန်ပြီးချိန်ထားပါတယ်ဒီချူအားကိုပီယာနို open နေရာဆိုလို့ရှိရင် italian open နေရာဆိုလို့ရှိရင်ရန်ရှိကြတဲ့ open နေတစ်ခုဖြစ်ပါတယ်ပြောရမယ်ဆိုလို့ရှိရင်16ရာစု19ရာစုလောက်တည်းက chess ကစားသမားတွေကဒီ open နေကိုကစားကြတယ်လို့ပြောကြပါတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ top players တွေ level မှာအဲ့ italian open နေထပ်စားလို့ရှိရင် relopas လို့ခေါ်တဲ့ spanish open နေကိုပို့ပြီးတော့အသုံးများလာကြပါတယ် morphio kit ကတော့ဒီ open နေကအရင်နာမည်ကြီးပါတယ် b4 ခုလိုမျိုး b4 တက်တာကိုကြောက် advanced fan base ဆိုပြီးခေါ်ပါတယ် open နေမှာတယ်သူရဲ့ b ပုံးကိုဖြူအားချချွေးလိုက်တယ်ချချွေးပြီးတော့ c3 တက်မယ်နောက်လဲကြလို့ရှင် d4 တက်မယ်အဲ့ဒီအားဖြင့်စင်တာကို control လုပ်ဖို့လုပ်တာပါဝယ်တဲ့စက်ကြည့်မယ်ဆိုရင် bishop takes b4 c3 bishop a5 d4 ဘူးဆိုလို့ရှင်ဖြူအားစင်တာကြီးကိုကောင်း control လုပ်နိုင်သွားပါပြီဒီညာလောက်မှာအကြည့်မယ်ဆိုရှင်ခုနောက်ပိုင်းမှာတော့အဲ့ဒီ advanced campaign ဆိုတဲ့b4 တက်ကစားတာတိတ်ပြီးတော့မသုံးရတော့ပါဘူးအဲ့ဒီအစား c3 တက်တာကြီးနောက်လက်မှာ d4 တက်ဖို့လောက်တာကြီးလောက်ကြပါတယ်ဒါမှမဟုတ် c3 တက် d3 တက်ပြီးလို့ရှိရင် knight ကို d7 အထုတ်ပြီးလို့ရှိရင်ဒီ knight ကို maneuvering လုပ်ပြီးတော့ g3 ကွက်ကိုပို့တဲ့ slow italian game တွေကစားကြတာကြီးရှိပါတယ်အရန် positional play back ကိုရောက်သွားပါတယ်ဒါပေမဲ့19ရာစုမှာတော့ advanced gambit ကအရန်ခက်စားပါတယ်အဲ events gambit မှာမဟုတ်ပါဘူး။တခြား gambit တွေမှာများအကုန်ခေစားပါတယ်။ဘုန်းနေအစော်ကြီးခြားခြားကျွေးပြီးတော့စင်တာကို control လုပ်စော်စီရယ်ဖွင့်တိုက်အဲ့လိုဟာမျိုးတွေရန်လုပ်ကြပါတယ်။ပွဲလည်းပြန်ကြည့်မယ်ဆိုရင်တော့ b4 bishop takes b4 c3 bishop a5 d4 e takes d4 loss ရယ်ဘုန်းလုံးထက်ကျွေးရတယ်ကာဆက်ကင်းဆိုင် night assist ဒီနားမှာအနက်ကပုံးကိုထပ်စားလို့ရပါတယ်ဒါပေမဲ့အဲ့လိုထပ်စားလိုက်လို့ရှင်ตายရတာပျောက်သွားပါလိမ့်မယ်ဘာလို့လဲဆိုရင်ဒီနားမှာ queen b3 ရွှေ့ပြီးတော့အနက်ရဲ့ f7 အကွက်ကိုကောက်ချိန်လိုက်လို့ရပါတယ်အဲ့ဒီခါကျရင် queen assist bishop g5 queen g6 knight c3 နဲ့ပုံးကိုပြန်စားပြီးတော့ဖြူအား open နဲ့မှာ development မှာပို့ပြီးတော့တာဝါနိုင်ပါတယ်ဘ
word ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ Neither says E5 ဒီနားလေးမှာကွန်ပျူတာကတော့ Bishop A3 ချွေတာနည်းနည်းပိုကောင်းတယ်ဆိုပြီးပြောပါတယ်အနက်ကိုကာစလင်းလုပ်လို့မရအောင်တားရနိုင်တယ်တကယ်လို့များအနက်ကဒီစစ်နဲ့ကာခဲ့မယ်ဆိုရင် E5 တက်မယ် 94 E days thesis C days thesis 22မြေကိုအုတ်ွက်ယူပြီးနောက်ကကင်းကိုချိန်မယ် D5 တက်ပြီးကာရင် Knight is D4 Knight is D4 C is D4 စပြည့်ကစားပြီးတော့ position က equal လောက်ဖြစ်နေမယ်လို့ပြောပါတယ်ပြောမယ်ဆိုရင်နတ်ဘီယာကဂါစလင်းမလုပ်ထားသေးဘဲနဲ့ center ကြီးမှာရှိနေရတဲ့ကြောင့်မလို့နေထားကနည်းနည်းပိုပြီးတော့ကြောက်ဖို့ကောင်းပါတယ်ဝဲထဲမှာတော့ဒီနားမှာ E5 တက်ထားပါတယ်မြင်းကိုစားမယ်ဆိုပြီးချိန်ထားတယ်။နတ်ကအဲ့ဒါကိုကယူမဆိုင်ပဲနဲ့ D5 ဆိုပြီးကောက်တက်ပါတယ်။မြင်းကိုစားရင် Bishop ကိုပြန်စားမယ်။လှုပ်ထားတယ်။အဲ့ဒီခါ Bishop B5 တကယ်လို့ဒီနားမှာမြင်းကိုစားရင်ရောဘာဖြစ်သွားမလဲ။အဲ့ဒီခါကျရင် Bishop ကိုပြန်စားမယ်။ F takes G7 Rook G8 Rook E1 check စားပြီးကစားနိုင်တယ်ဆိုပြီးပြောပါတယ်။ကျွာတိုက်စစ်မှာအသာရနေပေမဲ့လို့သူ့ရဲ့အကောင့်တွေကအကောင့် develop မလုပ်ရသေးတဲ့တစ်ဆောင်မလို့ position က equal လောက်ဖြစ်နေမယ်လို့ဆိုပါတယ်။ဘယ်လိုပြန်ကြည့်မှန်းဆိုရင်တော့ဒီနားမှာအဲ့လိုမျိုးပြန်လန်စားတာကြီးမလုပ်ဘဲနဲ့ Bishop B5 ရွှေ့ရပါတယ်။ Knight E4 C takes D4 Castle side Bishop takes C6 B takes C6ဒီနေထားလောက်ကိုတစ်ချက်ကြည့်မှဆိုရှင် middle game position ကိုရောက်နေပါပြီ။အနောက်ရဲ့ pawn structure လောဆယ် thesis pawn အားနဲ့နေရလို့ပြောလို့ရပါမယ်။ဖြူရဲ့အကောင်တွေကအကောင် develop မလုပ်ရသေးပါဘူး။အဲ့အတွက်ကြောင့် position က equal လောက်ဖြစ်နေရလို့ပြောပါရယ်။ queen e4 လောဆယ်အားနဲ့နေရ thesis pawn နဲ့ bishop နဲ့ကို double attack လုပ်ထားရယ်။ bishop b6Queen takes C6 Bishop G4 ဒီ Bishop G4 ရွှေ့လိုက်တာတော်ကောင်းပါတယ်အဖြူရဲ့ကောင်တွေကအကောင် develop မလုပ်ရသေးအောင်ခွင့်ကောင်းယူပြီးတော့နှက်ကနေပြီးတော့မြင်းကိုစားမယ်ချိန်ထားတယ်ပြီးရင်မြင်းကနေပြီးတော့တစ်ဆင့်ကာဝယ်ရတဲ့အပွန်းကို Bishop နဲ့စားမယ်ဆိုပြီးလုပ်ထားတယ်အဲ့ခါ Bishop B2 ဒီနေရာမှာ Morphia မှာရွှေ့မိပါတယ်ကွန်ပျူတာကတော့ဒီနေရာမှာBishop ကိုဒီ C1 A6 diagonal line ကနေပြီးတော့မထွက်ဘဲနဲ့ Bishop E3 နဲ့ဒီ pawn ကိုကာတာပိုကောင်းတယ်ဆိုပြီးပြောပါတယ် Bishop E3 နဲ့ကာခဲ့မယ်ဆိုလို့ရှိရင်တကယ်လို့ခုလိုမြင်းကိုစားလိုက်လို့ရှိရင်ဒါလေးပြန်စားလိုက်လို့ရပါတယ်မြင်းကဒီမျိုး pawn ကိုပြန်လာပြီးချိန်လို့မရပါဘူးဘာလို့လဲဆိုတော့ Bishop ကခုနအဓာကွန်တယ်မှာရှိနေတဲ့အတွက်ကြောင့်မလို့ပါပွဲထဲမှာတော့ Bishop B2 ဆိုပြီးရွှေ့လိုက်ပါတယ်။အဲ့ဒီခါ Bishop takes F3 G takes F3 Pure pawn structure ပြတ်သွားပါပြီ။ကြည့်ရကြတော့ G5 ကပွင့်သွားတဲ့အတွက်ကြောင့်မလို့ဟောင်းလောင်းပေါက်ကြီးဖြစ်သွားပါတယ်။အဲ့ဒီခါ Knight G5 ခုနက C1 A6 diagonal မှာဒါ Bishop ရှိနေခုလိုမျိုးမြင်းခုံလာနိုင်မှာမဟုတ်ပါဘူး။အဲ့လိုမျိုး Bishop မရှိရောပဲနဲ့ Bishop ကဒီဘက်တိုင်းအောင်လည်းရောက်သွားတဲ့အတွက်ကြောင့်မလို့မြင်းကခုံပြီးတော့ကင်းဆိုင်ဘက်ခြမ်းကို pressure ပေးနိုင်လာပါတယ်။စက်ကြည့်မယ်ဆိုရင် Knight D2 ဘုံကာရဲ Rook E8 King H1 Knight H3 မြင်းကဒီဘက်ခြမ်းကနေပြီးတော့ဝင်လာတယ်။လိုအပ်လို့ရှိရင်ဒီ F4 ကွက်ကိုခုံပြီးတော့ကစားမယ်ဆိုပြီးလှုပ်ထားတယ်။ပြောရမယ်ဆိုရင်ဒီမြင်းနေအတွက်က F4 ကွက်လိုနေရာမျိုးဖြူဘက်ကကြည့်လို့ရှိရင် FI ကွက်လိုနေရာမျိုးတွေကရန်အားကောင်းတဲ့နေရာတွေပါဘာလို့လဲဆိုရှင်အခု F4 ကွက်ကဆိုလို့ရှိရင်ဒီကင်းဆိုင်ဘက်ခြမ်းကိုဒိုက်ရိုက် pressure ပေးရနိုင်လို့ပါနောက်နေရလို့ရှိရင်ကွင်းတွေဝင်လာပြီးတော့ checkmate လုံးတာလုံးတာမျိုးတွေရှိနိုင်ပါတယ်ဘယ်လက်စက်ကြည့်မယ်ဆိုရင်တော့ F4 ဖြူကသူ့အကောင်တွေလိုလန်ထွက်လို့ရဖို့အတွက် F4 ဖွင့်တက်ပြီးတော့ sacrifice လုပ်ထားပါတယ်အဲ့ခါ queen h4 အနက်ကမြင်းနဲ့မစားဘဲနဲ့ queen ကောက်ဝင်လာပါတယ်
တကယ်လို့ဒီညမှာ night days အဖို့စားခဲ့မယ်ဆိုရင် queen c3 queen d7 queen f3 စားပြီးကစားနိုင်တယ်ဆိုပြီးပြောပါတယ်အဲ့လိုမျိုးကစားခဲ့ရမယ်ဆိုလို့ရှိရင်လည်းအနက်ကပုံးတစ်ကောင်တားပြီးတော့ဖြူရဲ့ king side position ကအနေထားပြတ်နေရတဲ့အတွက်ကြောင့်မလို့အနက်ဘက်ခြားအသာရပါတယ်ပွဲထဲမှာတော့ queen h4 ဆိုပြီးတော့ queen ကအားနည်းနေရဲ့ king side ဘက်ခြားကိုဝင်လာပါတယ် Knight d5 Knight takes f2 check King g1 Knight d3 ဒီညလေးမှာကိုကြာကတော့ပိုကောင်းတဲ့ဘက်ကတော့ဒီ Knight takes d3 check ဆိုပြီးတော့ check တာပိုကောင်းတယ်ဆိုပြီးပြောပါတယ်အဲ့လို check ခံမယ်ဆိုလို့ရှိရင် King h1 အဲ့ခါကြလို့ရှိရင်မြင်းနဲ့ပုံးကိုစားချင်စားလို့ရတယ်ဒါပေမဲ့ချက်ချင်းတမ်းမစားသေးပဲနဲ့ရထားနဲ့ကွင်းကိုအရင်ချိန်မယ်queen g2 ဆိုပြီးရွှေ့ခံရင် knight takes f4 ဆိုပြီးစားမယ်အဲ့လိုမျိုးကစားလို့ရတယ်ဆိုပြီးပြောပါတယ်တကယ်လို့ဒီနားလောက်မှာ queen e4 ဆိုပြီးရွှေ့ခံမယ်ဆိုလို့ရှိရင် knight takes check ဆိုပြီးတော့ခွာချက်လုပ်လို့ရပါတယ်ပွဲထဲမှာတော့ဒီနေရာမှာ knight d3 ဆိုပြီးရွှေ့ထားပါတယ် bishop ကိုတိုက်ထားတယ်ပုံးကိုလည်းတပြိုင်တည်းတိုက်ထားတယ် double attack ပါအဲ့ခါ bishop c3 knight takes f4 ခုနေထားကတော့ခုနပြတဲ့ကွန်ပျူတာ line နဲ့မတူတဲ့အချက်ကဒီနေထားမှာ rook ကို d8 ရွှေ့ခံမှဆိုရင် queen e4 နဲ့ ta လေးကလိုက်လို့ရပါတယ်ခုနကလိုမျိုးခွာချက်လုပ်လို့မရတော့ပါဘူး king က g1 မှာရှိနေတဲ့အတွက်ကြောင့်မလို့ပါဘယ်လဲစတိမှဆိုရင်တော့ဒီနေရာမှာ knight takes f4 ဆိုပြီးစားရပါတယ်queen f3 knight h3 check king h1 knight g5 လောစဲ queen ကိုတိုက်ထားတယ် queen g2 rook d8 rook g1 ဒီနားမှာတော့ဖြူကအနက် g7 ပုံးကိုရင်းဖက်သွားတဲ့ checkmate လုပ်မယ်ဆိုပြီးချိန်ချောက်ထားပါတယ်အဲ့ဒီခါ aces ဒီနေရာလေးမှာ knight e6 ရာတိတ်မကောင်းပါဘူးတကယ်လို့ knight e6 ဒါရွှေ့ခဲ့မှာဆိုရှင် d5 တက်ပါလိမ့်မယ်အဲ့ခါကျရင် bishop takes g1 rook takes g1 queen g5 queen f3 queen f4 d takes e6 queen takes f3 check knight takes f3 စားပြေကစားပြီးတော့နောက်ဘက်ခြားတာနိုင်တယ်ဆိုပြီးပြောပါတယ်ပွဲထဲမှာရွှေ့သွားတဲ့ a6 ဆိုတဲ့အခါကတော့ပိုကောင်းပါတယ်ဒီမြင်းကိုလည်းကာဝယ်ရတယ်ခုနကပြောတဲ့ G7 ကွက်ကနေပြီးတော့ checkmate လာလို့မဲ့ threat ကိုလည်းကာဝယ်ပြီးသားဖြစ်သွားတယ်အဲ့ခါဖြူက rook f1 ဆိုပြီးရွှေ့ပါတယ် queen h3 နံပါတ်ချာဘုန်းကောင်တားနေရတဲ့အတွက်ကြောင့်မလို့ queen ချင်းလဲဖို့လုပ်ပါတယ် queen c6 ညာလေးပါကူတာကတော့queen takes a3 ဆိုပြီးစားလိုက်တာပိုကောင်းတယ်ဆိုပြီးပြောပါတယ်။ဘယ်ရပြန်ကြည့်မှာဆိုရင်တော့ queen c6 queen d7 နောက်က queen ချင်းလဲမလားဆိုပြီးလိုက်နေတာပါတယ်။ queen g2 ကိုယ်ကတော့ဒီနေရာမှာလဲ queen ချင်းလဲလိုက်တာပိုကောင်းတယ်ဆိုပြီးပြောပါတယ်။ဘုံလုံးနေနေပေမဲ့လည်းပဲဘယ်ရအောင်တော့မစိုးလောက်လို့ပြောပါတယ်။ပွဲမှာတော့ queen g2 ဆိုပြီးရွှေ့ရပါတယ် bishop takes d4 bishop takes d4 queen takes d4 အခုဆိုလို့ရှင်ဒီနံပါတ်ချာပုံးနှလုံးတီးတာဝါပါတယ်ဖြူပါချာစမီ open file ကြီးဖြစ်တဲ့ fi ရယ် g5 ရယ်ရတာပြီမဲ့လည်းပဲလောက်ဖို့ကသိမ့်မလွယ်ပါဘူး knight f3 လောစဲ queen ကိုတိုက်ထားတယ် queen d5h4 knight e6 ညနေဒီ g7 ပုံကိုပြန်ကာရပါ queen g4 queen c6 rook g2 rook d3 queen f5 rook e8 နေတာကိုကြည့်မယ်ဆိုရှင်အနက်ကပုံးနှစ်ကောင်တားနေတဲ့အတွက်ကြောင့်မလို့သူ့ရဲ့ plan ရှင်းပါတယ်ဘာလို့မှလဲဆိုရှင်တော့ရထားကြီးလိုက်လဲမယ်ကွင်းနေလိုအပ်လို့ရှိရင်လိုက်လဲမယ်ဖုန်းနေအသားနဲ့
အန်ဂိမ်းမှာနိုင်ရအောင်ကစားမယ်အဲ့လိုမျိုးရည်ရွယ်ပါတယ်ဒီနားမှာလည်းကွန်ပျူတာက Windows 7ဆိုပြီးရွှေ့တာပိုကောင်းတယ်ဆိုပြီးပြောပါတယ်ဝဲပြန်ကြည့်မယ်ဆိုရင် Rocky D8 Windows 6 Pure D G7 ပုံးကိုသူ့ရဲ့ Win ရဲ့ရထားရဲ့သုံးပြီးတော့ pressure ပေးရပါတယ်ဒါပေမဲ့ loss ရဲ့chess pieces တွေထဲမှာအကောင်းဆုံး defensive piece ဖြစ်တဲ့မြင်းအားရှိနေတဲ့အတွက်ကြောင့်မလို့ကောင်းကာဝယ်ရနိုင်တဲ့အတွက်ကြောင့်မလို့ဖြူဟာဘာလုံးလို့မရပါဘူး whereas set ကြည့်မယ်ဆိုရင် queen d5 queen f5 rook d1 ခုနက plan အတိုင်းပါပဲအနောက်ကရထားတွေလိုက်လဲဖို့လုပ်ပါတယ် rook takes d1 queen d1 check king h2 rook d3 လောစဲမြင်းကိုစားမယ်ဆိုပြီးချိန်ထားတယ် rook f2 ရထားရဲ့ queen ရဲ့နှစ်ကောင်နဲ့ပြန်ကာရတယ် rook e3 knight d2 knight d2 ရွှေ့လိုက်တာကတော့ဒီသူ့ရဲ့ queen rook battery ကိုဖြူအားလမ်းကြောင်းဖွင့်ပေးလိုက်တာပါ f7 အကွက်ကနေပြီးတော့လာချက်မယ်လှုပ်ထားပါတယ်အဲ့ခါ rook e2 ခုနက plan အတိုင်းပဲနှစ်ကရိုးရှင်းမယ်ရထားချင်းထက်လဲမယ်လှုပ်ပါတယ်ဒီနေရာမှာကွန်ပျူတာကတော့ကင်းတဲ့ချိန်ဆိုပြီးတော့ရှောင်းတာကပိုကောင်းတယ်ဆိုပြီးပြောပါတယ်ဒီရချက်ကတော့ F7 ကနေပြီးတော့လာချက်တဲ့တန်ပိုမခံရအောင်ပါဝဲထဲမှာတော့ Rook e2 ဆိုပြီးရွှေ့လိုက်ပါတယ်အဲ့ခါ Queen F7 check အဲ့လိုမျိုးချက်လိုက်တဲ့အတွက်ကြောင့်မလို့တန်ပိုတလဲရသွားပါတယ်ကင်းတဲ့ချိန် Knight e4 ဒါပေမဲ့တန်ပိုတလဲရလဲဘာလုပ်လို့မရပါဘူးဘာလို့လဲဆိုတော့လက်မချာဘိုးတကောင်တာနေသေးရဲ့အတွက်ကြောင့်မလို့ပါလောစဲရထားချင်းရလဲလဲမယ်ရထက်လှုပ်ထားသေးရဲ့အတွက်ကြောင့်မလို့ပါ rook f2 check knight h2 queen d5 လောစဲဘိုးကိုချိန်ထားရဲ knight g4 မြင်းနဲ့ပြန်ကာထားရဲ queen takes a2 check ခုနကဖြူဘက်ထန်းကဘိုးတကောင်ပြန်ရလိုက်ပြီမဲ့အခုကနှက်ကဘိုးကိုပြန်စားလိုက်တဲ့အတွက်ကြောင့်မလို့ဘိုးနှစ်ကောင်ကတက်ပြီးတော့တာနေပါတယ်နံပါတ်ချမ်းကနေပြီးတော့ king g3 queen b3 check king h2 queen c2 check king g3 queen c3 check king h2 queen c6 ဒီ queen c6 ရွှေ့ပေါ်ကတော့တော်ကောင်းပါတယ်သူ့ရဲ့မြင်းကိုကာဝယ်ပေးလိုက်တယ်အဲ့ဒီမြင်းကို queen နဲ့ e8 ကွက်ကိုကောက်ထိန်လိုက်တယ်ဖြူ queen နဲ့ background check တွေလာချက်လို့မရအောင်EA အကွက်ကို ქვენ ရထိန်းထားတယ် DA နဲ့ FA အကွက်ကိုကြတော့မြင်းရထိန်းထားတယ်အိန္ဒိယဖြင့် defense ကိုကောင်းအောင်လှုပ်ထားနိုင်တယ်နောက်လည်းကြလို့ရှင်သူ့ရဲ့ A ဘုံးကိုတတ်တိုင်မယ်ဆိုပြီးလှုပ်ထားတယ်ကြုံလို့ရှင် ქვენ မှာကောက်ယူမယ်ဆိုပြီးတော့ရည်ရွယ်ပါတယ်အဲ့ခါ H5 ဖြူအားသူ့ရဲ့နောက်ဆုံးကြံနေတဲ့ကောင်လေးတွေနဲ့ကစားကြည့်ပါတယ် A5 Knight F6ဖြူအားသူ့ရဲ့မြင်းကို sacrifice လုပ်ထားပါတယ်ရိုးတန်းတန်းဆက်ကစားမယ်ဆိုရင်ဒီ A ဘုံးကိုတားဆီးနိုင်မှုကတိတ်မဖြစ်နိုင်ပါဘူးအားကြောင့်မလို့နောက်ဆုံးမျှော်လင့်ချက်အနေနဲ့မြင်းကို sacrifice လုပ်ပြီးတော့အနက်ကင်းကိုလိုက်ချက်ဖို့လုပ်တာပါ G takes f6 queen takes check king g8 queen takes check king f8 queen takes check king e8ဒီနေသားမှာတစ်ချက်ပြန်ကြည့်မယ်ဆိုရင်တော့ဖြူကမြင်းကို sacrifice လုပ်ထားတာရဲ့ compensation အနေနဲ့ outside pass ပုံတစ်လုံးရသွားပါတယ်။တက်ကြည့်မယ်ဆိုရင် queen g6 check king d7 aces queen d5 ဒီနေရာလေးမှာကွန်ပျူတာကနှက်ကမှားရွှေ့မိရလို့ပြောပါတယ်။ queen d5 မရွှေ့ဘဲနဲ့ queen f3 ရွှေ့တာပိုကောင်းတယ်ဆိုပြီးပြောပါတယ်။ခုနေတယ်လို့ဖြူအား A7 တက်ခဲ့မယ်ဆိုရင် queen f2 check king h1 queen e1 check king h2 queen takes e5 check ဆိုပြီးတော့ h4 ရဲ့ queen ယူမဲ့လမ်းကြောင်းကိုကောက်ထိန်လိုက်လို့ရပါတယ်တကယ်လို့များ king g1 ရွှင် knight g5 ပုံးကိုစားမယ်ထိန်လို့ရတယ် queen d3 check king e7 queen a3 check king e8queen d3 စားပြေကစားလို့ရှင်နှက်ကအများကြီးတာနိုင်တယ်ဆိုပြီးပြောပါတယ်။ဘာလို့လဲဆိုရင်သူ့ရဲ့ passbone ဖြစ်တဲ့ hbone က promotion ယူလို့မရဘူး။
ချိန်တိုင်းမှာပဲနတ်ဘတ်ချာဂျုံလို့ရှိရင်ညင်းနဲ့ကောက်လဲလိုက်လို့ရတယ်။အဲ့တော့ကြောင့်မလို့နတ်သားရဲ့ဆိုပြီးပြောပါတယ်။ဝရဲမှာတော့ဒီနားမှာ25ရွှေ့လိုက်ပါတယ်။အဲ့ခါကျတော့87တကယ်လို့ဖြူအားလောဂျင်းနဲ့87မရွှေ့ဘဲနဲ့ကွင်း87ချက်ဆိုပြီးလိုက်ချက်မယ်ဆိုရှင်တည်ရနိုင်တယ်ဆိုပြီးပြောပါတယ်။ဥမာကင်းစီ6ကွင်းစီ2ချက်နိုင်စီ5ကွင်းချီ6ချက်ကင်းဘီ5အဲ့တော့မှ87ဆိုပြီးတက်မယ်ဆိုလို့ရှင်ဒီအနက်ကွင်းနေမြင်းနေရပွေကြီးမှာရောင်းနေရတဲ့ကြောင့်မလို့ဒီ87ပွန်းတော်ရဲ့ကွင်းယူမဲ့အွက်ကိုထိမ့်ဖို့ကတိတ်မလွယ်တော့ပါဘူးဒီနေရာမှာတကယ်လို့ကင်းကဒီ7အွက်ကိုရွှေ့လဲတိတ်တော့မထူပါဘူးအဲ့ခါကျရင်လဲ87ဆိုပြီးတက်မှာပါပဲပွဲပြန်ကြည့်လိုက်မယ်ဆိုအချိန်တော့ဒီနားမှာ87ဆိုပြီးတက်လိုက်ပါတယ်အဲ့ခါ Windows E5 Chat Gen G195အခုအနေထားကိုကြည့်မယ်ဆိုရှင်ခုနကကွန်တာပြရဲ့ line အနေထားကိုပြန်ရောက်သွားပါတယ်။ Queen က H4 ရဲ့ Queen ယူမဲ့အကွက်ကိုထိန်းထားတယ်။အနောက်မြင်ရကြတော့ဖြူကွန်းကိုစားမဲ့ချိန်ထားတယ်။အဲ့ခါ H8 Queen Queen Days H8 Queen Days G5 ဖြူအားပေါ်နဲ့မြင်းနဲ့ကိုပြန်လဲထားပါတယ်။ဒါပေမဲ့ဒီအနေထားမှာကြည့်မယ်ဆိုလို့ရှင်ကနှက်ကလုံးဝနိုင်နေပါပြီ။ Queen and Game စီမှာဆိုလို့ရှင်ပိုးတစ်ကောင်လောက်တားရဲဆိုလို့ရှင်ဟိုပဲနိုင်ရဖို့များပါတယ်။ဘာလို့လဲဆိုလို့ရှင် Queen ကြီးလဲလိုက်တာနဲ့တင်ပိုး and Game ဖြစ်သွားပြီးတော့အဲ့ပိုးက Best Pawn ဖြစ်ပြီးတော့နိုင်ဝါနိုင်တဲ့အတွက်ကြောင့်မလို့ပါ။အခုကပိုးတစ်ကောင်တော့မဟုတ်ပဲနဲ့ပိုးနှစ်ကောင်တော့တားနေတဲ့အတွက်ကြောင့်မလို့နှက်ကလုံးဝနိုင်နေပါတယ်။ဝဲထဲမှာတော့ Queen D4 Chat Queen F1, A4, Queen F5 check, Queen C6, Queen C8, Queen B5. နာကသူ့ပုံစားခြင်းစားသူကြီးပေးကျွေးတာပါပဲ။ Queen E1. တကယ်လို့ Queen နဲ့ပုံကိုစားခဲ့မယ်ဆိုရင်ဒီကနေပြီးတော့ခွာချက်လုပ်ပါမယ်။အဲ့ခါ Queen ချင်းလဲရပါမယ်။အဲ့ခါကျရင်နတ်ပုံရဲ့ကွင်းယူမဲ့လမ်းကြောင်းကိုဖြူကင်းကတားဆီးဖို့မဖြစ်နိုင်တော့ပါဘူး။အရန်ဝေးနေရတဲ့ကြောင်းမလို့ပါ။ဝဲပြန်ကြည့်မှဆိုရင်တော့ Queen E1 C5 Queen B7 check Queen C4 Queen F7 check Queen C3 Queen F3 check Queen D3 Queen F6 check Queen B3Queen B6 check, Queen C2, Queen A7, Queen C3 check, Queen E2, A3, Queen A4 check, Queen B2, Queen B5 check, Queen B3. ဒီနေရာလေးမှာတော့ဒီနိုင်ရဲ့ pass phone ဘလုံးမထိမုံမပြစ်နိုင်တော့ရတဲ့ကြောင့်မလို့ဖြူဘက်ကအရှုံးပေးသွားပါတယ်။ Queen ချင်းလဲရင်လည်းရှုံးပါလိမ့်မယ်။တကယ်လို့ Queen နဲ့စီဖုန်းကိုစားခဲ့မယ်ဆိုရှင်လဲရနေပြီးတော့ခွာချက်ပြပြီးတော့ရှုံးပါလိမ့်မယ်အဲ့ဒီတော့ကြောင့်မလို့နတ်ကကွင်းပီ3ရွှေ့လိုက်တဲ့အချိန်မှာဖြူကရှုံးပေးသွားပါတယ်ဒီနေ့ပြောခဲ့ Morphy Anderson 1858 chess match အကြောင်း intro ရယ် game one review ရယ်ပြောခဲ့ရလေးတွေတော့ဒီမှာပဲရက်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ